ဆိုခဲ့တဲ့သူရဲ့အနှစ်သာရမပြတ်ရှင်ပေါ့နော်မပြတ်ရှင်တာကိုအဲ့ဟာကိုအဓိကထားပြီးတော့ဆိုလို့ရှိရဲ့ပျော်ရွှင်ဆူရန်တော့ရဲ့ကဘာမှမရှိပါပြန်ပြီးတော့ပွဲတွေမှာမတိတ်တော့မဆိုပြဘူးပေါ့နော်တခါတလေပွဲတွေမှာဆိုမဆိုရေဒီသချင်းလေးကိုဆိုပေးပါလားဆိုလို့ request လုပ်ရင်တော့ဆိုပေးတယ်ဟုတ်ထမပွဲတော့မှဆိုပုတ်30ကျော်ဆိုတဲ့တပိုင်းကို10ပုတ်လောက်ဆိုတာတော့မှတကယ်တမ်းကျတော့ဘယ်လိုပြီးွားမှန်းမသိဘူး6လပိုင်း15နေကြလို့ရှင်ပါဆိုတော့35လောက်တော့အနည်းဆုံးဆိုပြမယ်ထင်တယ်ဟုတ်40လောက်ထိသွားမှန်းသိပါဒီကတော့ဆိုဒီရန်ကုန်မှာလုတ်တော့လဲလို့ပဲလာပြီးကန်လှမ်းတာပေါ့နော်အဲဒီရန်ကုန်ပွဲလုတ်ပြီးတော့ဒီမှာတကယ်တော့ပွဲလုတ်ဖို့အစီအစဉ်ကွာကိုကိုဆိုလို့ရှိသေးဘူးဒါဒီ SYN Entertainment ကနေပြီးတော့ပွဲလုတ်ရှင်တယ်ဆိုတော့ဆိုကန်လှမ်းတော့အဲလုတ်ဖြစ်သွားတာပေါ့နော်ဟုတ်ဟုတ်စိတ်တူအဓိကတော့သူတို့ကမဆိုချစ်လို့ဒီပွဲကိုတဲတာအဲမဆိုနဲ့ဒီပွဲလေးလုတ်ရှင်တယ်ဆိုပြီးတဲတဲ့ခါကျတော့ဟိုပြောရတာရောအစစအရာသူတို့ကအရှိမတပွဲတော့လုတ်ဘူးလေဒါမိသားစုပွဲပဲလုတ်ဘူးတယ်မစုပွဲကိုဒါလုတ်တဲ့အချိန်မှာမစုပြောတဲ့အတိုင်းမငီးမညူအကုန်လုံးလိုက်လုတ်ပြီးတယ်အဲဘာလေးလိုချင်နေဆိုလို့ရှိရင်အကုန်လုံးဖြစ်ရမယ်ဟိုတော်ယုံတာယုံဒီပွဲလုတ်တဲ့သူတွေတောင်မှမဖြည့်ဆည်းပေးနိုင်တဲ့အရာတွေအများကြီးပဲမစုဖြည့်ဆည်းပေးရအများကြီးရှိရပါတော့အဲ့တော့လည်းဒီ SYN Entertainment ကိုမစုကျေးဇူးတင်တယ်မဟုတ်လို့ဆိုတော့မစုကကြတော့အရာကြီးကြရမ်းများတယ်ကောကိုယ်တိုင်ပွဲလုပ်လဲမစားအဲ့လိုတိတ်မကြည့်ဘူးပေါ့နော်ပွဲအောင်မြင်ဖို့ပွဲကောင်းဖို့ပွဲလှဖို့အဲ့လိုမျိုးအဟိုကို့ကို့ကိုလုံးရတဲ့ပွဲလိုမျိုးဖြစ်သွားတာပေါ့နော်အဲ့လိုဆိုတော့အရန်အဆင်ပြေပါတယ် opening performance ကဒီတစ်ခါပိုကျမ်းပါဒီတစ်ခါကဟို opening နေမဟုတ်ဘူးဆိုဒီပထမတစ်ပိုင်းလုံးကတော်တော်ထည့်ထားတယ်ဟာပရိသတ်နဲ့တော့ကြားထဲမှာတော့တွေ့ပြတယ်။မလေးရှိုးအနေနဲ့မလုပ်ဖြစ်တာ။လုပ်ဖြစ်တော့ပထမမစုရန်ကုန်မှာလုပ်တဲ့ပွဲတော့ကမန္တလေးကနေလာကြတယ်။လာပြီးတော့လက်မှတ်မရကြဘူး။တော့မရကြတော့အဲမစုဒီမန္တလေးမှာလာလို့ပါလားလာလို့ပါလားနဲ့ပြောတယ်။တော်တော်များလည်းပြောတယ်။အခု page မှာလည်းဖန်နေလည်းလာပြောကြတယ်ပေါ့နော်။ပြောကြတယ်ဆိုတော့မစုလုပ်ဖို့ပထမတော့ဟိုရွယ်ချက်မရှိသေးဘူး။ဒါလာကန်းလန်းတာလည်းပါတယ်။မစုလည်းအဲကတ်တော့ကတ်နေရပေါ့။ဒါပေမဲ့ရအောင်လုပ်မယ်ဆိုချမယ်ဆိုပြီးတော့အဲသူတို့ဒီ SYN ပတ်မိုးပေးမှုလည်းပါတာပေါ့ဟုတ်။မနောဆိုကအရင်တည်းကတော့မင်းကလေးပြိသက်ပုံများတာပေါ့နော်မင်းကလေးပြိသက်အဲဝဆုငယ်အဲတို့ပြောမလဲအဲ့ဒါတော့အဆွေးသချင်းနေဆိုလို့လည်းပါမယ်အဆွေးသချင်းနေနဲ့ခန်းစားချက်များတော့ခန်းစားချက်တူတူချင်းသွားဆူတာပြန်မယ်အလားတူပုံကောင်းလည်းပြောတော့မင်းကလေးပြိသက်အာရန်ချစ်ပုံကောင်းလည်းတို့ကဟိုလုံးဝအထီးမခံဘူးကိုအထီးမခံဘူးချစ်ချစ်တို့ချစ်ကြတာအချစ်ကြမ်းတယ်မဆွေပြိသက်တွေကတို့ချစ်တာခံတာတော်ပေါ်မှာပြည့်ပြည့်စုံနေပါပြီဟုတ်ပြီလာတော့ memory လေးလာဆက်ပြန်ရတယ်နော်ဟုတ်တယ်ဘယ်မှာမှချစ်တယ်အဲသူကဟိုချစ်လက်ချစ်တယ်ပြီးတော့ဆုံးကြတော့ဆိုအမြင်နဲ့လွဲနေကြဆိုတော့သူကကို့အကြောင်းလည်းသိတယ်ဆိုတော့လှုပ်ရှင်ကလှုပ်တတ်တာဆိုတော့လေလှုပ်ရှင်လှုပ်တယ်သူကအဲ့လိုအမြင်နဲ့ဆိုတော့ဆုဖန်နေနေဆိုစလိုက်နောက်လိုက်အဲ့လိုမျိုးပဲနေတာဆိုတော့ဒီလိုမျိုးပဲပေါ့နော်ထောင်တဲ့ page name ကိုအဲ့လိုဖြစ်နေအောင်ဟုတ်တော့စိတ်ကြမ်းမကြအောင်ကြပါသူဘာလို့လုံးစိတ်တိုင်းကြမစအဲ့ပြန်တို့ပြန်ဆိုတေးရလေးပါစုဒီဟိုမစဆိုဖို့အတွက်ရွေးချယ်ပြီးတော့ဆိုခဲ့တာမျိုးတော့တိတ်မရှိဘူးမစအရန်ကြိုက်လို့ငယ်တဲ့အရန်ကြိုက်တဲ့သချင်းမျိုးလေးကြီးတော့မစနည်းနည်းပါဆိုပြတာလေးတော့ရှိတာပေါ့နော်ဒါပေမဲ့အဲ့လိုပြန်ဆိုတေးဆိုရင်များသောအားဖြင့်မစတို့ FM နေရ City FM ဗမာ FM အဲ့ရနေပြောမစဒီ tribute သဘောမျိုးဆိုခိုင်းတဲ့ဟာမျိုးပဲမစဆိုလေးရှိရဲ့နောက်ဦးချမ်းမြတောင်းပွဲဆိုဦးချရဲ့ပွဲမှာမဆိုရင်ဒါလေးဆိုပေးဆိုပြီးတော့ဆိုပြတာပဲရှိရဲ့အဓိကအဖြစ်ပြန်ဆိုတေးကြတော့မယန်ဟိုတာဝန်ကြီးရပါတော့တာဝန်ကြီးရဆိုဒီသချင်းကအရင်ကပေါက်ပြီးသားနာမည်ကြီးပြီးသားသချင်းဖြစ်တယ်အဲ့ပုံမှာမဆိုကြတော့မဆိုအနေနဲ့ဘယ်လိုလဲဆိုမဆိုမုကတော့မဆိုဒီသချင်းပေါ်မှာမုထဲတယ်ပေါ့နော်မဆိုမုထဲပြီးတော့ဆိုတယ်ဒါပဲဒီအဓိကအရင်ဆိုခဲ့တဲ့သူရဲ့အနှစ်သာရမပြတ်ရှင်ပေါ့နော်မပြတ်ရှင်တာကိုအဲ့ဟာကိုအဓိကထားပြီးတော့ဆိုလေးရှိရဲ့အနှစ်သာရမပြတ်ရှင်ဘူးသူဆိုလိုက်တဲ့ဥပမာစလားလေးရအစအဲ့တိုင်းလေးပဲမှဆိုလိုက်ဆိုလေးရှိရဲ့ဒီဟိုအဲ့လိုတော့မရှိဘူးအဲ့လိုတော့မရှိဘူးပြန်ဆိုတေးကမဆိုဒီလိုမျိုး tribute အနေနဲ့ဆိုရဲဆိုလို့ရှိရင်မဆိုနောက်အခုညီတောင်းတယ်မဆိုဒီထဲမှာဒါလေးတော့ဆိုပေးပါညာဆိုဖြစ်ဖြစ်ဒါမှမဟုတ်အချင်းချင်းအဲ့လိုမျိုးဆိုကြမယ်ဆိုဖြစ်အဲ့လိုမျိုးတော့ဆိုဖြစ်တယ်ပွဲအနေနဲ့တော့ပွဲထဲမှာတော့မဆိုပြန်แท้สูลี่တော့မရှိဘူးဒီဟာနဲ့ပြန်ပြီးတော့ပွဲတွေမှာမတိတ်တော့မဆိုပြဘူးပေါ့เนาะတခါတလေပွဲတွေမှာဆိုမဆိုရေဒီသချင်းလေးကိုဆိုပေးပါလားဆိုတော့ request လောက်ရင်တော့ဆိုပေးတယ်ဟုတ်
65နေကြလို့ရှင်ပါဆိုတော့35လောက်တော့အနည်းဆုံးဆုပ်ပြမယ်ထင်တယ်ဟုတ်40လောက်ထိသွားမလားမသိဟုတ်တဝိုင်းနားထောင်တဝိုင်းနားထောင်မှာဟိုဟိုပထမပွဲတော့မှာဆိုပုတ်30ကျော်ဆိုတယ်တပိုင်းကို10ပုတ်လောက်ဆိုတာတော့မှတကယ်တမ်းကျတော့ဘယ်လိုပြီးသွားမှန်းမသိအဲ့လိုဖြစ်နေတော့အဲ့ဒါအဲ့ဒါထက်40ဆိုများသွားမလားအဲ့ရလဲချိန်နေတော့မှာနော်အဲဘာပဲဖြစ်အဲ့ဆိုဒီပွဲမှာ performance ပိုင်းရောနောက် stage ပိုင်းဆိုလို့ရှိရင်လည်းအများကြီးအဖြစ်ပေးထားတယ် SYN က stage ပိုင်းရော lighting ဆိုလို့ရှိရင်ပုံမှန်ဒီ the square မှာဟိုတွေ့နေကြ lighting ထဲအောင်ဆိုအများကြီးထုတ်ထားတယ်အများကြီးဖြည့်ထားတယ် lighting မှာရောအကုန်ကုန်ဖြည့်ထားတယ်အဖြည့်ထားတဲ့အတွက်ကြောင့်မို့လို့လာပြီးတော့အားပေးပါအောင်အရင်ဟိုတူတူပြောကြမယ်ပေါ့နော်အားပေးရလဲတန်မယ်လို့ကျေးဇူးတင်ပါတယ်အများကြီးစူးစမ်းထားပါတယ်ရှင်အာချစ်တဲ့သူတွေအားလုံးဒီမန္တလေးမြို့ကအပြင်တခြားနေနေရရက်ကချစ်တဲ့သူတွေအားလုံးကိုလည်းဖိတ်ခေါ်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဟုတ်